အားလုံးပဲမင်္ဂလာပါရှင် FoodiesByThiri ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ဘာသက်လဲဆေးဖြစ်ပြီးအဲဒါရှိကြီးဆက်သုံးလို့ရမယ်ပဲပြပဲမောက်ကျော်နီလေးကိုဝင်မြပေးသွားမှာဖြစ်ပါတယ်ရှင်။ပထမဦးဆုံးပဲပြတစ်တုံးကန်စက်တော်နီနှလုံးပဲမောက်တစ်ထုပ်ကန်ပြင်ဆင်ထားမှာဖြစ်ပါတယ်။စက်တော်နီကိုနည်းနည်းမုံနှင်းငယ်လေးထည့်ပြီးတော့စီတက်လိုက်ပါမယ်။စက်တော်နီလေးအရောင်နှောင်းလို့စီတက်လိုက်ပြီးတဲ့အခါမှာတော့ပဲပြလေးကိုထည့်ပြီးတော့ကျော်လိုက်မှာဖြစ်ပါတယ်။ပဲပြလေးကိုအရောင်လေးတန်းလာတဲ့အထိကျော်ပေးမှာပါပဲပြလေးအရောင်လေးတန်းလာပြီဆိုတာနဲ့ခင်းခမုတ်တစ်ခွန်းညံ့ညံ့နှစ်ဆုံးထည့်ပြီးတော့မှွေပေးမှာဖြစ်ပါတယ်ပဲပြလေးကိုအဲဒါဆိုင်အောင်မှွေပြီးတဲ့အခါမှာတော့ပဲရမောင်လေးထည့်ပြီးတော့ကျော်လိုက်မှာဖြစ်ပါတယ်ပဲမောင်လေးနူးတော့အောင်လို့ဒီလေးနဲ့ငယ်ထည့်ပြီးတော့အုပ်ထားလိုက်ပါမယ်။ဒီလေးခန်းသွားပြီဆိုရင်တော့အရသာရှိလာတဲ့ပဲပြပဲမောင်ကျော်ဟင်းလေးတစ်ခွက်ရရှိသွားပါပြီရှင်။ဒီဟင်းချက်လေးကဘာချက်လဲရမ်းစိတ်ဖြစ်ပြီးတော့လက်ကူထက်စားလို့ရမယ်ဟင်းလေးတစ်ခွက်ဖြစ်ပါတယ်။နောက်ထပ်လည်းဒီလိုမျိုးဟင်းချက်လေးတွေကိုဝေမျှပေးသွားမှာဖြစ်တဲ့အတွက်ညီမတို့ရဲ့ Facebook and YouTube Channel လေးကို Like and Subscribe လုပ်ထားပြီးလာလည်ဖို့အတွက်ဖိတ်ခေါ်ပါတယ်ရှင်။